มูจูจังมาส่งเพียแค่ได้ไปคลีลีก็รอเสียชีชีเนี่ยนายบ่าวมีอาสวะตัวพี่เย่ลาจูมากูสาวนี่ก็ได้ไปเพียบารีเพื่อดูตัวเดียวมาปอมลาเก็บบ่าวเสียมารีก็รอตัวเย่พี่กูขอเกเรเฉยมารอตัวพี่ก้าเบี้ยวไม่เบี้ยวเก็บบารีตัวตากูลามขอรอบูเลยคุณรอมูจูจังเย่สาวชามูเอามาชีเก็บบารีคลีฮะตัวเย่จังกูตู่ตะเพี้ยเพี้ยด้วยสีตัวราจังดีฮะก็ตู่อปอกูผิดสีบาเร่ดีกะลีกูเบร้อมามาด้วยเจนดอวูลูตู่หน้าเรมาจ้ายาวหนีเกดาเวผิดบาเร่คลีลีอะอกูอัตตง้าเนเทย่างหนีบีผิดบาเร่เอรี่นี่มาตู่อภีฮะกะลีกูจ้างไล่ปูบีเกบาเร่ปုံมันอันไตมาเบ็งดาบิเม้ตู่อภีกาตุ๊ตาลีเยจ้อไปไอ้แท้กูอโปปิสีนักขุแท้ไปเกบาเร่คลีเยจ้างรวยไอ้แท้มาฟงตะลงเนอเวอสาอโปตะซงแท้ไปเกจินဖြစ်ပါတယ်ตุ๊อภีกาอสีอสินกูนโกเร่กาฉะบีสိတ်ซုံးဖြတ်ပြီးသားဖြစ်ပါတယ်ရှူးလောက်အောင်มาပဲဓာရီကိုជីချင်းအဖြစ်ဆီယာမရီကတော့တက်နိုင်တဲ့လောက်အရာအလုံးကိုလုပ်ပေးเกပါတယ်ဖခင်ကတနေ့လာခေါ်မယ်လို့ကလေးကိုစီယုံတင်တင်ခဲ့ပါတယ်။ကလေးလေးရဲ့အဖိုးကိုဖုံးခေါ်ခဲ့ပါတယ်။ကလေးရဲ့ဦးလေးတွေကိုပါဖုံးခေါ်ဆိုခဲ့ပါတယ်။ဘယ်သူမှဒီကလေးလေးကိုလာခေါ်ဖို့ဆန္ဒမရှိခဲ့ပါဘူး။ကလေးရဲ့အိမ်ကိုသွားတဲ့အခါမှာတော့အယယာအားလုံးကအခွန်ပဲကြံနာကိုတွေ့ရှိခဲ့ပါတယ်။မိခင်ရဲ့အရေးအယောင်တောင်မတွေ့ခဲ့ရပါဘူး။အမှန်တကယ်တော့ဘာကြောင့်ကလေးအဖေဟာตุ๊ต้ากูส่งเป็ดเข้าได้เลยสุดတော့ตุ๊อภีฮา DNA test ซิซี้ไล่ได้อาคามาတော့ยะละฮาจีกวยเสียาผิดเข้าได้บาดีดีกะลีลีฮาตุ๊เยต้าอะยังไม่หุบเข้าบาบูถ้าจังเมดอดาทรัพปีส่งเป็ดคันยะดลูคันซาเกยาดาเวဖြစ်ပါတယ်ตุ๊ฮาตุ๊เยต้ามาปาเวอเวตะเนียกูทรัพผู้ส่งเป็ดเข้าได้ဖြစ်ပါတယ်กำกองซวาเวဒီကလေးလေးဟာဘယ်သူမှလာခေါ်ခြင်းကိုမခံခဲ့ရပါဘူး။သူ့လေးကိုမိဘမဲ့ကလေးစောင့်ရှောက်ရေးကြရာကိုပို့ခဲ့ရပါတယ်။ယုံကြည်ဖို့ခက်ခဲပါတယ်။ဖခင်ကတော့ဥပဒေအရရင်မဆိုင်ခဲ့ရပါဘူး။စွန့်ပြစ်ကလေးလေးအတွက်တော့သူဟာသူ့ရဲ့သွေးသားမတော်ဆက်တဲ့သားလေးဖြစ်နေတာကြောင့်စွန့်ပြစ်ခံခဲ့ရတာပဲဖြစ်ပါတယ်။တခြားတစ်ဖက်မှာတော့ကလေးရဲ့မိခင်ပဲရောက်နေလဲဆိုတော့မိသူမှမတိကြပါဘူးဒီနေရာကိုသူ့မှရောက်လာခဲ့ရင်တော့မိသူမှမတိကြပါဘူးဒီသူဟာကလေးအမိဖြစ်ချောင်းကိုဘသူမှမတိနိုင်ပါဘူးကလေးအပေါ်ကိုစောင့်ရှောက်ဖို့သူ့မှကရည်ရွယ်ချက်မရှိခဲ့တာလားသူ့မှဒီသားလင်းထောင်ထဲကိုတွားတင်ပါတယ်ဒီအဆိုးဝါးဆုံးအခြေအနေဟာတန်တရာမရှိပါဘူးကလေးမှာအပြစ်လုံးဝမရှိပါဘူး။ဘာတွေပဲဖြစ်ခဲ့ဖြစ်ခဲ့အခုတော့ပြစ်ပယ်ခြင်းကိုကလေးလေးရင်ဆိုင်နေရပါတယ်။လွန်ခဲ့တဲ့9နှစ်ကဖခင်လို့ခေါ်ခဲ့တဲ့အဖေးလို့ခေါ်ခဲ့တဲ့လူတယောက်ဟာဒီ DNA test တစ်ခုကြောင့်ဝမ်းနေစာပဲအမှန်တရားကိုဖော်ထုတ်မှုကြောင့်ကလေးမှာစိုးဝါးစွာတက်ရောက်မှုတွေရှိခဲ့ပါတယ်။မေမေမရှိရင်တမီးကတော့ငိုမှာပဲဆိုပြီးတော့ဒီ program ထဲမှာတွေ့ခဲ့ရပါတယ်။အနီးနားတဝိုက်ဝင်းကျင်ကိုသွားဖို့ကလေးတွေကဘလို့ခိုင်းလဲဆိုတာတွေပေါ့။အသက်ငယ်ငယ်လေးနဲ့ရထားတွေဘတ်စကားတွေကိုတယောက်တည်းစီးခိုင်းတာတွေတွေ့ရမှာပါ။ဂျပန်မှာဒီလိုခိုင်းစီခြင်းကအငင်းပွားပွဲရာတစ်ခုဖြစ်ခဲ့ပါတယ်။မှောင်မဲတဲ့ထိတ်လန့်စရာကောင်းတဲ့လမ်းမှာကလေးတယောက်တည်းရှောက်သွားခိုင်းပါတယ်။ဒါတွေဟာမိဘပေါင်းထောင်ပေါင်းများစွာကိုတတိပေးနှိုးဆော်ခြင်းပါပဲဒီ program မှာပြတ်သွားပြီးသွားမှာပါကလေးငငယ်အသက်2နှစ်ကနေ6နှစ်ချာကလေးလေးတွေကိုညီငွေဝဲကောင်းတဲ့အိမ်မှုကိစ္စတွေကိုကလေးတွေကိုဖိအားပေးခိုင်းစေတာပဲဖြစ်ပါတယ်တောထဲမှာကလေးကိုတယောက်တည်းထားခဲ့တာတွေလည်းရှိပါတယ်ဒါပေမဲ့တကယ် reality show မှာတော့ကြီးမားတဲ့လှုပ်ဝက်ချက်တွေကိုဖုံးကွယ်ထားပါတယ်။အမှန်တရားကိုလက်ခံဖို့ရန်မိဘများကိုလှုပ်ဆော်ပေးပါမယ်။လေးနှစ်အရွယ်သမီးငယ်လေးဟာလမ်းပေါ်မှာအသက်ရှင်ရုန်းကန်နေရပါတယ်။
อันเยเรดีมาบ่ตุ้มมีเงี้ยข้ายสิเดไอ้มูกิสาดีกูท่านสั่งแกยาราเป้ผิดไปจีมาเดกงจาสิดีกูอายุมทาเวตุ้มหาไปบ่แม่บ่กะลีมาลีหาอเปลี่ยนตั้วผู้ญินสู่บ่าเดมีเกงก็เปียวสกาหน้าถามหมู่อมิอะยะกูไตต้นเกบาระตูรุเยตบอมะตูหมู่รีกูกล้องก็นี่พั้นมิทาบาระตูมะเยมิเกงกูไล่นาผู้เลยผีอาปีจีนมะเลยชีเกบาระดีอัญญ์ปัวเวยอสีอสินกะปะตะนีดาซีซั่นอะคู30ดอลลาร์ชีนีบาบิตะชู่ลูรีก็ดารีฮาใส่อะหน่องแช่ผิดเสียหลุขอเกบาระตะชู่ก็ดีลูเล่จิ่นไปดาก้องเนหลุเปียวจาบาระดีอายุเล่กูดีลูตาวินนี่เป้หมู่อปอกูวีบันจาจิ้นဖြစ်ပါတယ်တခုတယောက်တည်းလုံနိုင်အောင်ဒီလိုလေ့ကျင့်ပေးမှုကိုလက်ခံပေးတာအံ့ဩစရာပါလူကြီးတွေအတွက်ပုံမှန်တည်တံ့လုပ်တဲ့ကြွန့်ကျင်မှုတွေကိုဒီ program ထဲမှာကလေးတွေတော်တော်များများမျက်ရည်ကျခဲ့ရပါတယ်ဒီတင့်အဖွဲ့တွေကကလေးကိုဘယ်သူမှတဦးတယောက်မှကူညီမပေးခဲ့ပါဘူး၄နှစ်အရွယ်တမိငယ်လေးမှဖြစ်ပွားခဲ့တာပဲဖြစ်ပါတယ်ตุ้มมิเกงเยต้าโซตะเมียอะยาอ้าลงกูตุ้มกะเวเป้ยาบาระปิสิรีมะนี่แลเอ็งกูไม่ยะยะอองเปลี่ยนနိုင်เกบาระดีตะมี้ลีเตี่ยวแท้เดมะหุบบาวจันเนดีโลพีอาเป้ขันยะเดกะลีรีอะค้ายขันยะเดกะลีรีอะญาจี้ฉิบาดีเดเอ็งหมู่กฤษารีกูปี้ญะอองส่องยะเป้ยาบาระกะลีเยโยตะเผ่่แมซีเดอะหมู่อะจิณีกูอันเนเยผิดสีบาระดีโปรแกรมเนมาโรဒီညီမနှစ်ယောက်ကမိုးသဲထန်းစွာရွာနေတဲ့မိုးရီထဲမှာအိတ်ကြီးအလေးအီးတွေကိုသဲပြီးအိမ်ကိုပြန်လာတာကိုတွေ့ရမှာပါမိုးသဲထန်းစွာရွာနေတဲ့အတက်ကလေးနှစ်ယောက်ချော်လဲပြီးဒုက္ခရောက်ကုန်ကြပါတယ်သူမမိခင်ကတော့ကလေးတွေရှိအပြင်ကိုထွက်သွားပြီးကလေးတွေကိုကြိရှုစောင့်ရှောက်မှာကိုတော့အခြားသောမိဘတွေကတော့မလိုလားခဲ့ပါဘူးဝေဖန်မှုမြင့်တက်လာမှုအပေါ်ကိုလွတ်ထားပါတယ်ဒီလိုအခက်အခဲတွေ့နေတာတွေကိုထုတ်လုပ်တဲ့ရိုက်ကူးရိတ်လုပ်နေတဲ့တင့်တစ်ဖွဲ့လုံးကမြင်နေတာပဲလေကလေးတွေကိုမကူညီခဲ့ပါဘူးသူတို့လေးတွေရဲ့မိခင်ရဲ့မျက်နာမှာတော့ကလေးတွေဘလောက်ခံစားနေရသလဲဆိုတာကိုပြသခဲ့ပါတယ်ဒီလိုသူ့တမီးလေးတွေအပေါ်ဒီလိုမျိုးဒုက္ခရောက်နေတာကိုသူ့မတော်တော်ကိုခံစားနေခဲ့ရပါတယ်သူ့မကြည်လျက်နဲ့မြင်လျက်နဲ့သူ့မမကူညီခဲ့တာပါပဲตุ้มกูไรแลมกูญีနိုင်ခဲ့ပါဘူးဒါပေမဲ့ဒီလိုတက်ကြွလှုပ်ရှားစွာလုံနေတဲ့အစီအစဉ်ကတော့ဒီလိုစိတ်မကောင်းစရာတွေကိုနောက်မှာဖုံးကွယ်ခဲ့ပါတယ်ဒီလိုအရာတွေကမကြသေးမီကမှဘူးပေါ်တလို့ပေါ်ခဲ့ပါတယ်တက်ခါတက်ခါမေးဝန်တွေမေးအပြီးမှာတော့အမှန်တကယ်ရည်ရွယ်ချက်ကထွက်ပေါ်လာပါတယ်ဒီ reality show ကိုစဲစုနေတစ်ခုတည်းပို့ပြီးတော့ record လုပ်နေခြင်းပါပဲဒါပေမဲ့ဒီလို streaming platform တွေ Netflix တွေမှာပြန်လဲရှင်းတမ်းမှုဆုံးဖြတ်ခဲ့ကြတာပဲဖြစ်ပါတယ်။မဆုံးနိုင်တဲ့ဝေဖန်မှုတွေကပွင့်ထွက်လာပါတယ်။နှစ်နှစ်အရွယ်ကလေးအတွက်ကိုချိနေရင်းတဲ့ကိုနှလုံးကြည်ကွဲခဲ့ရပါတယ်။အိမ်ကနေအဝေးကိုတယောက်တည်းလွတ်ခဲ့တယ်။ဒီလိုမြပြတဲ့ protocol တွေကိုလိုက်လုပ်ဖို့ပေါ့။အသက်အရွယ်ကလုံလောက်နေပြီလား၊ပြည့်စုံနေပြီလား၊အသက်ကကိုမှီနေပြီလား။တင်းတစ်ခုရဲ့အဖွဲ့ဝင်တဦးကတော့ကလေးငယ်တွေကိုကူညီဖို့အစုကိုတင်ပြကြပါတယ်။ကလေးတွေကိုလုံခြုံရေးထားရှိဖို့အစုကိုတင်ပြခဲ့ပါတယ်။ဒီရှူတင်ကိုမစမီသူတို့လမ်းကြောင်းတွေကိုစစ်ဆေးခြင်း၊သတိပေးခြင်း၊သူတို့အတိုင်းဝိုင်းထဲမှာရှိတဲ့လူတိုင်းကိုသတိပေးခြင်းအမျိုးမျိုးကိုလုပ်ခဲ့ပါတယ်။ဒီမတိကျမှုကိုအမအယုံနေမရှိအောင်ဖန်တီးမှုကိုကောင်းကောင်းအမယုံမရှိရှောင်ရှားဖို့လုပ်ခဲ့ပါတယ်။မိဘတွေကနေရာတိုင်းကိုလိုက်ပြီးစစ်ဆေးရပါတယ်။ဒီနေရာမှာကလေးတွေကကြိုတင်သွားပြီးပြင်ဆင်ခဲ့ရပါတယ်။မိဘတွေအားပေးမှုအများကြီးရှိခဲ့ပါတယ်။မိဘတွေအားပေးမှုအများကြီးနဲ့မိဘတွေမရှင်းပြတော့လဲဒီလိုနီးတွေနဲ့ပဲသူတို့ရဲ့ကလေးတွေကိုဒုက္ခရောက်ဖို့အတွက်ဆုံးဖြတ်ချက်ချခဲ့ခြင်းပါ။ဂျပန်မှာဒီလိုကလေးတွေကိုသင်ယူဖို့အလီထားပြောဆိုကြတယ်။အသက်ငယ်ငယ်လေးနဲ့လမ်းပေါ်မှာတယောက်တည်းရှက်သွားခြင်းတွေအိမ်တွင်းရောအိမ်ပြင်မှာအိမ်တွင်းအလုပ်တွေတာဝန်ယူမှုတွေဟာဒါတွေဟာဒီ program show မှာအချို့နေရာတွေမှာကလေးတွေဟာအနေရဲကြရောက်နေခဲ့တော့လေဒါတွေဟာပုံမှန်ပဲဂျပန်မှာလုံခြုံပါတယ်လို့တင်ပြခဲ့ခြင်းဖြစ်ပါတယ်ကလေးတွေရဲ့ရူတာဖြောက်မှစီရန်အရာရာတိုင်းကိုကောင်းမွန်စွာပြင်ဆင်ပေးခြင်းလိုရာထက်ကိုပို့ပြီးကလေးတွေကိုချီရမှာနှိယာခဲ့သူမဖြစ်စေအောင်တင်ပြခဲ့ခြင်းပဲဖြစ်တယ်လို့ပြောပါတယ်သူတို့လေးတွေကိုအိမ်ကိုလုံခြုံစွာတော့ပြန်နိုင်ခဲ့ပါတယ်။လေးနေရဲ့တမီးလေးမှာဖြစ်ပွားခဲ့ပါတယ်။အိမ်ကိုမျက်ရည်အပြည့်နဲ့ပြန်လာခဲ့ပါတယ်။
ตูมาเย่ฉิลาซวาเรมิเกเนเปียนเลซ่งตุ่ยเจิมาโรณอูดาฉิชิเม็ดดาอะเปเนตู่โฮตู่ผัดปะเกบาเรตู่โดเลเทียนเญ็ดดีกากวยล้วยเกยาบาเรดีโปรแกรมกะนี่ตะตีปะเกบาเรมะชวยมะชันปะเกบาเรคลีပြောက်ဆုံးနာရီအစီရိုက်ထိခိုက်ဒဏ်ရာရတာတွေကတော့မရှိခဲ့ပါဘူးမိသားစုတစ်ခုအတွက်သူတို့ရဲ့ကလေးတွေကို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 ယုံကြည်မှုပေးမှုဟာဘလို့အရေးကြီးတယ်လဲဆိုတာကိုပြတာတဲ့ရှိုးပဲဖြစ်ပါတယ် old enough ဒီလိုအရွယ်လေးမှာဘာပဲဖြစ်ဖြစ်တာဝန်သိစိတ်ပေးခဲ့ခြင်းဖြစ်ပါတယ်ကလေးတွေတွားတဲ့လမ်းတစ်လျှောက်မှာတွေ့ရတဲ့အခက်အခဲတွေအတားအဆီးတွေကိုကြော်လွားပြီးအမိကိုကိုကိုနဲ့မိကိုကိုကိုယ်တိုင်လှုပ်ဆောင်တက်တဲ့လူတွေဖြစ်စီရန်ရည်ရွယ်ပါတယ်လို့သူတို့ကတော့ပြောခဲ့ပါတယ်အနာဂတ်မှာတော့ဒီလူကလေးတွေဟာဘယ်လိုဖြစ်လာမလဲဆိုတော့